အားလုံးမင်္ဂလာပါရွှေသူကယရနာချန်ရဲ့နေ့ပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်เนาะဒီနေ့မှာတော့အင်္ဂလိပ်ဂရမ်မြန်မာလိုတွေးအင်္ဂလိပ်လိုရေးအစီအစဉ်သင်ခန်းစာ၄ခုရောက်ရှိလို့လာခဲ့ပါပြီဒီနေ့မှာတော့အာတီကယ်အသုံးနှုန်းကိုပြောပြပေးခြင်းပါတယ်ဒီအာတီကယ်အသုံးနှုန်းရဲ့အခါမှာနေရာအထားတူလေးတွေမလွဲရအောင်ဒီအခြေခံကနေစပြီးတော့ ကြောပြပေးကြပါတယ်စီစဉ်လေးမစခင်ကိုရွှေသူခရယနာချန်နယ်ကိုစပ်စခရိုက်လို့တစ်ချက်လောက်နှိပ်ခဲ့ပေးပါအောင်เนาะကဲဒါဆိုလို့ရှင်တော့အာတီကယ်နေရာအထားသူမလွဲရအောင်စီစဉ်လေးကိုစလိုက်ကြအောင်ပါเนาะအာတီကယ်ကတော့3လုံးရှိပါတယ်နံပါတ်1ကတော့ A ဒီအာတီကယ်အသုံးမျိုးဖြစ်တဲ့အေရဲ့အေအန်ရဲ့တည်ချီးတဲ့3မျိုးကိုဘယ်နေရာတွေမှာဘယ်လိုသုံးမလဲဘယ်နေရာတွေမှာအထားသူမလွဲရအောင်ဘယ်လိုထားမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့အေနဲ့အေအန်အသုံးကိုပြောပြပေးကြပါမယ်အာတီကယ်ဖြစ်တဲ့အေနဲ့အေအန်ကိုတစ်ခုနှစ်ခုစသည်ရေးတွက်လို့ရတဲ့ကောင်းတီဗယ်နောင်အနည်းငယ်ရှိမှ3ရာမှာပဲဖြစ်ပါတယ် တခုနှစ်ခုစသည်ရေးတွက်လို့ရတဲ့ကောင်းတီဗယ်နောင်ဆိုတာတွေကတော့ဥပမာနည်းနည်းပြောပြပေးကြပါမယ်။ကလော့စ်ဒေါ့ခက်စသည်အဖြင့်နာယီတို့ဖွေးတို့ကြောင်တို့အုတ်ထုတ်တို့စသည်အဖြင့်တခုနှစ်ခုစသည်ရေးတွက်လို့ရတဲ့အနည်းငယ်ရှိမှအေနဲ့အေအန်ကို3ရာမှာပဲဖြစ်ပါတယ်။ အင်းနဲ့အင်ကို3လို့မရတဲ့နေရာကတော့ဂူကိုစီပါတို့အိုင်းယွန်းတို့စသည်အဖြင့်ရေတွက်လို့မရတဲ့အများကြီးနေရာရှိမှ3လို့မရပါဘူးเนาะအာတီကယ်ဖြစ်တဲ့အင်းနဲ့အင်ကိုတခုနှစ်ခုစသည်ရေတွက်လို့ရတဲ့စီနောင်းရဲ့ရှိမှ3မှာဖြစ်ပါတယ်အင်္ဂလိပ်စာဖတ်လိုက်တဲ့အခါမှာအတန်ထွက်ကြီးတန်ထွက်လာတယ်ဆိုရင်တော့အေကို3မှာပဲဖြစ်ပါတယ်မိမိတို့ အင်္ဂလိပ်စာအတန်ထွက်လိုက်တဲ့အခါမှာတရအတန်ထွက်တယ်ဆိုရင်တော့အန်ကို3မှာပဲဖြစ်ပါတယ်မြန်မာလိုရှင်းအောင်ပြောရင်တော့ဘီရဲ့ရှိမှာအေကို3မှာပါတရရဲ့ရှိမှာအန်ကို3မှာပဲဖြစ်ပါတယ်ဒါဆိုလို့ရှင်အားလုံးနားလေသဘောပေါက်လို့ပြီးလို့ထင်ပါတယ်ကဲဒါဆိုလို့ရှင်တော့အေရဲ့အန်ရဲ့အသုံးလေးတွေကိုနေရာအထောက်အထားတို့မလွဲအောင် စစ်စာမျက်နှာမှာဆက်ပြီးတော့ကြည့်လိုက်ရအောင်ပါเนาะခုမြင်တွေ့နေရတဲ့စကားလုံးလေးတွေကတော့ဒီပဲခက်ဒေါ့ရက်အပယ်ဂလတ်အက်ဘတ်ဖီအော်ရင်းအိုင်စခရီးအမ်ဘရဲလာအောင်းကောင်းဒီအားလေးတွေကတော့ စောစောကပြောတဲ့အေနဲ့အေအန်အာတီကယ်နှလုံးကိုဘယ်နေရာမှာဘယ်လိုသုံးမလဲဆိုတာကိုပြောပြမှာပဲဖြစ်ပါတယ်စောစောကပြောခဲ့သလိုပဲ A နဲ့ A N အာတီကယ်နှလုံးကိုစီနောင်းဆိုတဲ့ကောင်းတေဗယ်နောင်တစ်ခုနှစ်ခုစသည်အားဖြင့်ရေတွက်လို့ရတဲ့နောင်းနေရရှိမှ3မှာပဲဖြစ်ပါတယ်ဒီနေရာမှာမြင်တွေ့ရတဲ့ T A B L E တေဗယ်ဆိုတာဇပွဲပါ ဇပွဲဟာတလုံးနှလုံးစသည်အဖြင့်ရေတွက်လို့ရပါတယ်เนาะ CAD ခက်ကြောင်ကလည်းတစ်ကောင်နှစ်ကောင်စသည်အဖြင့်ရေတွက်လို့ရပါတယ်เนาะ RED ရက်ကလည်းတစ်ကောင်နှစ်ကောင်စသည်အဖြင့်ရေတွက်လို့ရပါတယ်เนาะ APB LE Apple တလုံးနှလုံးစသည်အဖြင့်ရေတွက်လို့ရပါတယ်เนาะကျန်တဲ့စကားလုံးလေးတွေကိုတော့ဆက်ပြီးတော့မဖတ်တော့ပါဘူးเนาะ ခုဥပမာပြထားတဲ့စကားလုံးလေးတွေရဲ့ရှေ့မှာဘယ်စကားလုံးရဲ့ရှေ့မှာ A ကို3မလဲဘယ်စကားလုံးရဲ့ရှေ့မှာ AN ကို3မလဲဆိုတာကိုဆက်ပြီးတော့ပြောပြပါမယ်ထေဘီယလင်းထေဘဲဆိုတာထေဘဲလို့အတန်ထွက်လိုက်တဲ့အခါမှာဖြီးတန်ထွက်နေပါတယ်ဖြီးတန်ထွက်တဲ့အခါမှာ A ကို3ရာမှာပဲဖြစ်ပါတယ်เนาะCAD ခက်ဆိုတာကလည်းဖြီးတန်ပဲဖြစ်ပါတယ် ဖြီးတန်ထွက်တဲ့အခါမှာ A ဆိုတဲ့ article လေးပဲ3မှာဖြစ်ပါတယ် DOG တော့ကိုလည်းအတန်ထွက်ကြည့်လိုက်ပါ
DOG dot Bidan Twabare Bidan Twade Akamale DOG doye shima Isure Adige Donigu Donamale Chipare ID Red Twagale Bine Savare Adan Twale de Akamale Bidan Twabare Tazo you know ID Raya Shima Isure Adige Ligu Domave Chipare Narga ABB Elin Ebe Maro E ne Savare Isura Trava Inglisama E I O U Sure Trangalung Shibare Eri Trangalunga Doyin Jane English Seglonia Piribe Chipare Dinia Maro ABB Elin Ebe Suragaro E ne Salu Ega Trava Adan Twilight de Akamale Tradan Twenivare Dajo ABB LE EBESIMA EN SURE ADIGEU TOMA WEPSIPARE GLESS GLASS ADAN TOLAIDE KAMALE PIDAN TOBARE TUYE SIMALE G SURE PINE SAVARE TAJAMULU TUSIMA E SURE ADIGE TOMA WEPSIPARE NALGA EGG E SURO TRADAN TWENIVARE SEGLUNLI SARAGALE E SURE TRANE SATAVARE Rajamulu Dushima E N Sure Adige Doma Webshipare P I R D Ba Neba Nesuro Bidan Tobare Bine Savare Biga Biva Rajamulu Dushima Egu Doma Webshipare Janet Segaloli Pide D R E E Tree Orange Ice Cream Umbrella On Consure Segaloli Guro Mimiru Legine Nine Shi Tali Java no Ke Dazolosien no Adige Donu Shire Tega T H E Degu Peniama Belo Yibiro Tomle Suragu Sabiro Chile Jayama no T H E Deguro Niru Laru Kabaru Sima Tabiro Toma Vepsipare Didi Jaja Sire Aya Didi Jaja Tiare Aya Sima Tone the Womiva Ubama, Dibolu, Chileba Dibaga, a chamaro Yogjali, Neo Shibare Dioga, Yobare I saw Eba Do Neregongu, Ningere Do Neregongu, Twigere, Dilu Yobare Do ye gomoma, Naclip Yanira Ligu, Serbi Tabare Erino Tabido Yobare The bus was flying to Sabido Jobare. Erinia ma to Nedagongu, Trigere. Not a car, Erinaga, Piani delu, Yore Kama, Dichi degu, Tebido, don't have a day. Now the beggar, a mutemiu, Chile Jama. A mutemia babiole swing. The moon is round. Laga, one yilu, Yole Dava. Eri laga, Kavama. The devil, Sidia Sura, Alum Dibare. The good ever Sidia Yam Yusima, Dichi Degu, Tebido, Domarano. Dajamulu, Moya Sima, Dichi the Tetavare. The moon is round. Nadaka, Neru, Laru Yasimale, Dichi Degu, Tebido, Yama Vepsipare. Get a lot of no, A and the Adige Dono, Peniama, Belu Doma, Suragu. Alo Nale, the Boba Willu, Yongji Vareno. This season, ha, Yamalu do Englilu, season Pieter at work. Yamawacha Lady Go, Englilu, Piambido, Yeji Yamano. A crew, me do yare, Yamawacha Lady Go, Papjali Pamano. Cheno, Manetai, Jeu, Sari. Tuma, Tanai, Naujari. Dimimaza lirigu, Adige lirigu, Mamao, Tobiro, Englilu, Wicha, Tisau Yama Vepsipare, Oma, Yitaragu, Mindu Yama Vepsipare, Prama Ajonga, Cheno Manedai, Cheu Sare, Suro, I, E, and EGG Ayasima, E, and Sure Adigeu, Tebiro, Tobiro, Tebiro, Yitavareno, every morning. Not a jonga, Duma Tanai Naujare. She was an hour late. Dinyama, H. U. Hawa, H. K. Jiva, T.
Tabi melu adan tholai deka ma hawa lu adan thopare. Taja melu duye si ma an sura adi geu tebiro dong tarabe chipare no. Talasoi no mimiru yire esiri ladari sarani ma adi ge adu mama ganga dongda lopi lu yole mi pare no. Tiburuliu chibiro mimiru anine adibinya pududa kuku yasi dagere sui. Shwe Thukha Yadana channel ko subscribe lit che lo nait khe pi ba aw no a lo me chan ma chan da ja ba si naw ni myama lo twei english lu yi a season ma pyan le pi lo song twei ja me no